တရားရုံးတွေမှာထုတ်နေရမျိုးလည်းမဟုတ်ပေါ့နော်ဆိုတော့ဗာမီသားစုကဘာအခြေအနေမှမသိခွင့်မရဘူးပေါ့နော်ဆိုတော့အဲ့အတွက်နဲ့ပတ်သက်ပြီးတော့သူတို့ထုတ်ပြန်ပေးမှကိုရမှာဆိုအဲ့ထုတ်ပြန်ပေးတဲ့အခြေအနေကိုပဲကျမတို့ကစောင့်ကြည့်ဖို့ရှိတယ်ပေါ့နော်ဆိုတော့စိုးရိမ်မှုပဲမှုကတော့ကျမတို့ကအများကြီးရှိနေတာပေါ့နော်ခုလိုအခြေအနေမျိုးမှာဒီကိုဗစ်ကူးစက်မှုတွေများနေတဲ့ကာလမှာဒီဝင်ပြီးတော့စစ်ဆေးပေးတာမျိုးလုပ်တင်တယ်ပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အခုကာလမှာဒီထောင်အပြင်ကိုလည်းသူတို့ထုတ်တာမျိုးမရှိဘူးပေါ့နော်ဆိုတော့တရားရုံးတွေလည်းသူတို့ရက်ထားတာမျိုးရှိတယ်ပေါ့နော်ဆိုတော့အဲ့အတွက်မိသားစုတွေအနေနဲ့တောင်းဆိုချင်တာကဒီ ICRC ဆိုတဲ့ကိုဝင်ခွင့်ပေးဖို့ပေါ့နော်ဝင်ခွင့်ပေးဖို့ကျွန်တော်တို့တောင်းဆိုချင်တယ်သူတို့အဲ့ဒါမှလည်းကျွန်တော်တို့အခြေအနေမှသိရမယ်လို့တော့ကျွန်တော်မြင်ပါတယ်ရှင်လက်ရှိမှာတော့ထောင်ဝင်စာလည်းမတွေ့ရတာကြောင့်ထောင်တွင်းအခြေအနေတွေနဲ့ပတ်သက်လို့တဆင့်ခံစုံစမ်းနေရပြီးတိတိကျကျမသိရဘူးလို့မိသားစုဝင်တွေကဆိုပါတယ်။ဒါကြောင့်ထောင်ထဲမှာရှိနေသူတွေရဲ့အကျန်းမာရေးလုံခြုံရေးအားလုံးအတွက်စိုးရိမ်နေကြရပြီးသတင်းမှန်သိရှိဖို့လိုအပ်တယ်လို့မိသားစုဝင်တို့ကပြောပါတယ်။နိုင်ငံတကာကနေတက်နိုင်တဲ့နေရာကနေအကုန်လုံးကူညီပေးကြပါပေါ့နော်။ထဲမှာနှိပ်စက်တာတွေရိုက်နှက်တာတွေလုပ်မှလည်းစိုးရိမ်နေဗိုင်းရပ်စ်ကူးစက်တာကိုလည်းခီးမဆိုင်ပဲနဲ့ဖြစ်ထားမှလည်းစိုးရိမ်နေကူးစက်ခံရမှလည်းစိုးရိမ်နေအားကြောင့်လို့ဒီနိုင်ငံတကာကနေလုံနိုင်တဲ့အပိုင်းအဖွဲ့အစည်းတွေအကုန်လုံးကနေအမြင့်ဆုံးတာကိုစူးစမ်းပြီးစိုက်ပေးပါလို့ပြောချင်ပါတယ်။လက်တလုံးမှာတော့အင်းစိန်ထောင်ပါဝင်အကျဉ်းထောင်တွေမှာလူသားချင်းစာနာထောက်ထားမှုတစ်ခုတည်းအတွက်တွားရောက်လေ့လာခွင့်နဲ့လုပ်ငန်းတွေပြန်လည်လှုပ်ဆောင်နိုင်မှုအကျဉ်းထောင်တာဝန်ရှိသူတွေနဲ့ဆွေးနွေးနေတယ်လို့ပြည်ပဆိုင်ရာကြက်ချေနီကော်မတီ ICRC ကဇူလိုင်24ရက်နေ့မှာထုတ်ပြန်ထားပါတယ်။ကျွန်တော်ထပ်အောင်ပါမကွေးတိုင်းမြိုင်မြို့နယ်မှာဇူလိုင်လ26ရက်နေ့မနေ့ပိုင်းက ICRC ကိုကြိုဆိုကြောင်းနဲ့စစ်အုပ်စုပြုတ်ကျရေးအာရုံဦးတပိတ်ပြုလုပ်ခဲ့ကြတယ်လို့တပိတ်ကော်မတီကနေသိရပါတယ်။အခြေခံပညာထွေထွေတပိတ်ကော်မတီနဲ့အနောက်မြောက်ပိုင်းဆောင်ကပြည်သူတွေပူးပေါင်းပြီးအကျဉ်းထောင်တွင်းမှာကျန်းမာရေးကူညီပေးဖို့ကမ်းလှမ်းထားတဲ့ ICRC ကိုကြိုဆိုကြောင်းဆိုင်းဘုတ်တွေကင်ဆောင်ပြီးစစ်အုပ်စုပြုတ်ကျရေးကြွေးကြော်သံတွေနဲ့အာရုံဦးတပိတ်ပြုလုပ်ခဲ့ကြတာလို့တပိတ်ကော်မတီအဖွဲ့ဝင်တယောက်က GDP ကိုပြောပါတယ်။ကိုဗစ်ရောဂါကာကွယ်နိုင်အောင်နှာခေါင်းစည်း mask တွေစနစ်တကျတပ်ဆင်ပြီးအာဏာယူတွေကိုအပြစ်တိုင်မောင်းထုတ်တွန်းလှန်သွားမှာဖြစ်တယ်လို့ဆိုပါတယ်ရှင်။အပြည်ပြည်ဆိုင်ရာကြက်ချီနီအဖွဲ့ ICRC ကိုအင်းစိန်ထောင်နဲ့အမြင့်ဆုံးဝင်ရောက်လေ့လာခွင့်ပေးဖို့လူခွင့်ရေးအဖွဲ့တွေကတိုက်တွန်းလိုက်ပါတယ်။ဒီသတင်းကိုတုတ္တချမ်းသာပေးပို့ထားပါတယ်ရှင်။ဇူလိုင်23ရက်နေ့ကအင်းစိန်ထောင်မှာဖြစ်ပွားခဲ့တဲ့ဆန္ဒထုတ်ဖော်မှုကြောင့်ရိုက်နှက်အကြမ်းဖက်တာတွေတိုက်ပိတ်တာတွေတေဆုံးတာတွေရှိခဲ့တယ်လို့သတင်းတွေထွက်ပေါ်နေပါတယ်။အကျဉ်းဦးစီးတာဝန်ရှိသူကအကြမ်းဖက်ရိုက်နှက်တေဆုံးတာမရှိဘူးလို့ညွှန်ထားပေမဲ့အပြည်ပြည်ဆိုင်ရာကြက်ချီနီကော်မတီ ICRC ကိုဝင်ရောက်လေ့လာခွင့်ပေးမှအခြေအနေမှန်ကိုသိရမယ်လို့လူ့အခွင့်အရေးတက်ကြွလှုပ်ရှားသူတွေကပြောပါတယ်။ ICRC အနေနဲ့အကျဉ်းထောင်တွေထဲကိုမြန်မြန်ဝင်ရောက်ခွင့်ရပြီးအချုပ်သားမိသားစုဝင်တွေအတွက်သတင်းအချက်အလက်တွေထုတ်ပြန်နိုင်မှုအရေးကြီးလိုအပ်နေတယ်လို့ဆိုပါတယ်။အကျဉ်းသားတွေနဲ့ပတ်သက်လို့ရှိရင်တော့ဒီနိုင်ငံတကာအပြည်ပြည်ဆိုင်ရာချစ်ချီနီအသင်းပေါ့နော် ICRC ကသူတို့ထင်ကာကွယ်ဆောင်ရှောက်ပေးရမယ်ဒါနဲ့ပတ်သက်ပြီးတော့သူတို့မှာကူညီပေးရမယ်ဆိုတဲ့လှုပ်ထုံးလုပ်နည်းရှိပါတယ်နိုင်ငံတကာကဒီတာဝန်ရှိတဲ့ ICRC ကတာဝန်ရှိတယ်ဆိုတဲ့သဘောမျိုးဖြစ်တယ်အင်းစိန်မှာဒီထောင်သားတွေသူတို့ရဲ့ဆန္ဒပြတဲ့အကြောင်းအရာအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်အကြမ်းဖက်ဖြိုခွင်းမယ်ဆိုတဲ့သတင်းကြားရတယ်ဒါပေမဲ့တိကျခိုင်လုံတဲ့ထိခိုက်မှုတွေအကြောင်းဒါနဲ့ပတ်သက်ပြီးတော့ဘယ်လိုဖြေရှင်းလဲဆိုတဲ့အကြောင်းမသိဘူးအဲ့တော့ဒီကိစ္စတွေကိုပထမဆုံးတိတိကျကျနဲ့သိရှိပြီးတော့အကြမ်းဖက်ဖြိုခွင်းတဲ့ဟာတွေနောက်ထပ်လူခွေချိုးဖောက်မှုတွေမရှိဖို့အတွက်ဒါပထမဆုံးသူတို့အနေနဲ့ကြားဝင်ပြီးတော့เนาะဒါလှုပ်ဆောင်တင်တာဖြစ်တယ်စစ်ကောင်စီကအကျဉ်းသားတွေအတွက်ကိုဗစ်ကာကွယ်ကုသရေးအတွက်မဆောင်ရွက်ပေးနိုင်ရင် ICRC ရဲ့ကူညီထောက်ပံ့မှုကိုလက်ခံတဲ့တယ်လို့ဝန်ကြီးဦးအောင်မျိုးမင်းကဆိုပါတယ်။ကိုဗစ်စဖြစ်ကလေးက ICRC ဟာအကျဉ်းထောင်တွေထဲဝင်ရောက်ပြီးလုပ်ငန်းဆောင်ရွက်တာတွေကိုရပ်နာခဲ့ရတာပါ။အင်းစိန်ထောင်အပါအဝင်အကျဉ်းထောင်တွေမှာလူသားချင်းစာနာထောက်ထားမှုအတွက်လေ့လာခွင့်နဲ့လုပ်ငန်းပြန်လှုပ်ဆောင်နိုင်မှုအကျဉ်းထောင်တာဝန်ရှိသူတွေနဲ့ဆွေးနွေးနေတယ်လို့ ICRC ကဇူလိုင်24ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။ ICRC ရဲ့ထောင်တွင်းဝင်ရောက်ခွင့်တောင်းဆိုချက်ကိုစစ်ကောင်စီပြည်ထောင်စုဝန်ကြီးဌာနကခွင့်ပြုရင်အကျဉ်းဦးစီးဌာနကဝင်ခွင့်ပေးမှာဖြစ်တယ်လို့ရန်ကုန်တိုင်းအကျဉ်းဦးစီးတာဝန်ရှိသူကပြောပါတယ်။အဲဒီတော့ဝန်ကြီးဌာနခွင့်ပြုရဆိုရင်တော့ရတယ်လေ။ဝန်ကြီးဌာနပဲသူတင်ရမှာထောင်ထင်လို့မရဘူးလေ။ဝန်ကြီးဌာနရဲ့စမကအဓိကပဲလေနော်။အဲ့တော့ ICRC ကတင်ပြမှာပေါ့ကွာ။ကိုကတော့မသိရောတယ်ဘူးနော်။အရာတော့အမှားကြီးပါကွာ။သူမှမဟုတ်ပါဘူးနော်။အဲအမှားကြီးပါပဲနော်။
1990 ခုနှစ်မတိုင်ခင်ကတည်းက ICRC ကအစိုးရပြည်ထောင်ဝန်ကြီးဌာနနဲ့ပူးပေါင်းပြီးအကျဉ်းသားတွေအတွက်လူမှုရေးစောင့်ရှောက်တာတွေပြုလုပ်ခဲ့တာပါ ICRC မှာနိုင်ငံပေါင်းစုံကပညာရှင်တွေပါဝင်ပြီးစိတ်ပိုင်းဆိုင်ရာပညာရှင်ကျန်းမာရေးနဲ့အာဟာရပညာရှင်တွေလည်းပါဝင်ပါတယ်အကျဉ်းသားအခွင့်အရေးပြေဝရအောင် ICRC ကအကျဉ်းဦးစီးဌာနနဲ့ညှိနှိုင်းဆောင်ရွက်တာဖြစ်ပါတယ်အငြိမ်းသားထောင်မှုကြီးတယောက်ကတော့လက်ရှိအခြေအနေမှာ ICRC ကိုထောင်ထဲဝင်ခွင့်ပေးတာဟာအကျိုးရှိမဲ့အစီအစဉ်ဖြစ်တယ်လို့ဆိုပါတယ် ICRC ဟာဒီနေ့ဒီလေဒီအကျဉ်းထောင်တွေမှာအလုပ်ခန်းတွေမှာအမြင့်မပြတ်အဲ့လိုဝင်ရောက်လေ့လာပြီးတော့လိုအပ်တာတွေပံ့ပိုးပေးမယ်လိုအပ်တာတွေကိုဌာနကိုအကြံဉာဏ်တွေပေးမယ်လက်ရှိပဂရိအခြေအနေတွေကိုဟုတ်လားသက်ဆိုင်ရာဒီပြည်ရေးတို့နောက်ကအကျဉ်းဦးစီးညွှန်ချုပ်ရုံးတို့တည်အောင်ဆောင်ရွက်ပေးမယ်ဆိုရင်တော့အလုံးအကျိုးရှိမဲ့အစီအစဉ်ကိုကျွန်တော်တို့ဒီတိုင်းမြင်ပါတယ်အင်းစိန်ထောင်မှာအချုပ်သားတွေကိုတိုက်ပိတ်တာအပြင်းထန်ရိုက်နှက်တာတွေရှိနေပြီးစစ်ကောင်စီကတိုက်ရိုက်အုပ်ချုပ်နေတယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP တာဝန်ရှိသူကပြောပါတယ်။ထောင်ထဲမှာဖမ်းဆီးခံထားရသူတွေကိုဗစ်ပိုးမကူးစက်ရေးနဲ့လုံလောက်တဲ့ကုသမှုရဖို့အတွက်စစ်ကောင်စီမှာအပြည့်အဝတာဝန်ရှိတယ်လို့ဆိုပါတယ်။ထောင်တွင်းအခြေအနေတွေကို ICRC လိုနိုင်ငံတကာအဖွဲ့အစည်းတွေဝင်ရောက်လေ့လာခွင့်ရဖို့အရေးကြီးလိုအပ်နေတယ်လို့လည်း AAPP ကပြောပါတယ်။ထောင်ထဲမှာအချုပ်သားတွေကိုအကြမ်းဖက်ရိုက်နှက်တာတိုက်ပိတ်တာကိုဗစ်အတွက်ကာကွယ်ကုသမှုမပေးဘဲထားတာဟာစစ်ကောင်စီကလူအခွင့်အရေးကိုမျက်ကွယ်ပြုပြီးရာဇဝတ်မှုတွေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတာလို့လူအခွင့်အရေးသမားတွေကဝေဖန်နေကြပါတယ်ကျွန်တော်တုတ္တချမ်းသာပါတနင်္သာရီတိုင်းလောင်းလုံးမြို့နယ်အင်းနီရွာမှာဇူလိုင်လ25ရက်မိုးလွဲ2နာရီလောက်ကမိုးတိထန်စွာရွာသွန်းခဲ့တဲ့အတွက်မြေပြိုပြီးလူနဲ့နေအိမ်တချို့ထိခိုက်ပျက်စီးခဲ့တယ်လို့မျက်မြင်တွေ့သူတွေကပြောပါတယ်။မိုးတိထန်စွာရွာသွန်းမှုကြောင့်အမျိုးသမီး3ဦးမြေပိထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လူနေအိမ်9လုံးပျက်စီးခဲ့ပါတယ်။မိုးတဲလို့အိမ်ထဲကိုဝင်ပြေးတဲ့အမျိုးသမီးတယောက်ဆိုရင်သူဝင်ပြေးတဲ့အိမ်ကတောင်ပြိုပြီးမြေပိနေတာလက်ပင်အထိရောက်နေတာကြောင့်သူ့ကိုမနေဆွဲထုတ်ယူရကြောင်းလူ3ဦးမြေပိပြီးနေအိမ်တချို့ပျက်စီးသွားကြောင်းအင်းနီရွာသားကပြောပါတယ်။ထိခိုက်ဒဏ်ရာရရှိခဲ့သူ3ဦးကိုလောင်းလုံးပြည်သူ့စေအုံမှာစိတ်ကူးသားမှုခံယူနိုင်ဖို့လူမှုကူညီရေးအသင်းတွေကအရေးပေါ်ပို့ဆောင်ပေးခဲ့ပါတယ်။ပျက်စီးဆုံးရှုံးသွားတဲ့နေအိမ်တွေအတွက်တဘာဝဘေးအန္တရာယ်ဆိုင်ရာပျက်စီးဆုံးရှုံးမှုထောက်ပံ့ကြေးဖြင့် NLD အစိုးရလက်ထက်ကကူညီထောက်ပံ့ခဲ့ပေမဲ့စစ်ကောင်စီလက်ထက်မှာတော့မသိဘူးလို့ပျက်စီးဆုံးရှုံးခဲ့တဲ့မိသားစုဝင်တူကဆိုပါတယ်။တနင်္သာရီတိုင်းတွင်မိုးတိထန်စွာရွာသွန်းမှုကြောင့်မြို့နယ်တချို့နဲ့အနိမ့်ပိုင်းရပ်ကွက်တချို့ရေကြီးရေရှမ်းတဲ့အပြင်ကံရိုးတန်းသွားဝေးပြေးလမ်းမကြီးပေါ်ရေကျော်ခဲ့ပါတယ်ရှင်။ကဏီမြို့ကကျေးရွာတွေကိုစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးကျေးရွာတွေထဲကိုဝင်ရောက်ရှာဖွေမှုတွေပြုလုပ်နေတာကြောင့်ဒေသခံပြည်သူ9000ကျော်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်။စကိုင်းတိုင်းကဏီမြို့ကကျေးရွာတချို့ကိုအာဏာသိမ်းစစ်ကောင်စီရဲ့တပ်ဖွဲ့တွေကချင်းတွင်းမြို့တွင်းမှာရှိတဲ့စစ်သမောပေါ်ကနေလက်နက်ကြီးတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရှိတဲ့ဆိုပြီးကျေးရွာတွေကိုလွန်ခဲ့တဲ့3ရက်ဝန်းကျင်ကလေးကပစ်ခတ်နေတာပါ။မြေပြင်စစ်ကြောင်းတွေကလည်းကျေးရွာတွေကိုဝင်ရောက်ရှာဖွေတိုက်ခိုက်မှုတွေလုပ်နေတာကြောင့်ဝါဒန်းရွာကျွဲတောက်ကန်ရွာမင်းမရွာရကန်းတိုင်ရွာတမင်ချံရွာတင့်ဝင်ရွာကြောက်လုံးကြီးရွာပြောင်းမြန်ရွာစတဲ့ကျေးရွာတွေကဒေသခံပြည်သူ9000ကျော်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်စစ်ကောင်စီကသူတို့လာတယ်ဆိုတဲ့သတင်းကြားတယ်ဒေသကတော့ဟိုထွက်ပြေးတာရွာတွေကဝင်ပြီးဆိုရင်ဒီလိုမျိုးမရှိတဲ့ရှိတယ်မသိဘူးလက်နဲ့ကြည့်နေတော့ပြခတ်မှာတော့လည်းပြခတ်မှာဒီရွာတွေကိုရှာဖွေတယ်ဆိုတော့လည်းသူတို့လက်နဲ့ရှာဖွေတယ်လို့ပြောတာတကယ်တော့ဒီလိုမျိုးအိမ်တွေကိုဝယ်ပြီးမှလက်နဲ့မရှာဘဲနဲ့ဆွေတို့ငွေရရှာမှာဆွေတို့ငွေတို့အားတွေပဲပြင်ကျသွားတာများတယ်ပြီးတော့မှရှိတဲ့ကျောင်းဝက်ဖိတ်တို့လူတွေကတတ်ထားသွားတာပဲယောဂါလိုမျိုးစစ်ဘေးဆောင်လာလိုမျိုးနဲ့ဒီစတတ်လာတယ်ဆိုရင်လည်းတို့ဒီထဲမှာတော့ပြားနေတာဆိုတော့ဒီလူတွေကကြီးတွေကလည်းနေမရှိလို့စားတွေကလည်းမရှိမိုးရွာတွေထဲမှာပဲဒုက္ခနဲ့အလုံးရင်းနဲ့ရင်ဆိုင်နေရတာပေါ့သားငါဆိုတာလည်းဘယ်ဒီမှတော့ဒီကောင်တော့အပြီးလို့လည်းစားကြဖြစ်လို့စားတော့နေရတာပဲကဏီမြို့နယ်ကစဖူကြီးနက်ကြီးတစ်ခတ်နဲ့ရင်းစားတဲ့ရွာတွေကိုစစ်ကောင်စီတပ်တွေဟာချင်းတွင်းမြစ်ထဲမှာနေရာယူထားတဲ့ရေရင်တွေပေါ်ကနေလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့နေအိမ်တွေမီးလောင်ပျက်စီးခဲ့ပြီးကြီးစံထိမှန်ခဲ့တဲ့ပြည်သူတွေလည်းရှိပါတယ်
အာနာသိန်းစစ်ကောင်စီရဲ့တပ်တွေလုံခြုံရေးယူပြီးချင်းတွင်းမြစ်ထဲကိုမောင်းနှင်လာတဲ့သင်္ဘောကိုကဏီပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကချင်းတွင်းပထမမြစ်ကျင်းမှာဇူလိုင်လ24ရက်နေ့ကတိုက်ခိုက်ခဲ့ပြီးအဲ့ဒီနီးနားကကြေးရွာတွေကိုစစ်ကောင်စီတပ်တွေဝင်ရောက်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။အာနာသိန်းစစ်ကောင်စီရဲ့လက်နက်ကိုင်40နီးပါးကလည်းဇူလိုင်လ24ရက်နေ့ညပိုင်းမှာတမင်ချန်ကြေးရွာကိုဝင်ရောက်တပ်ဆွဲခဲ့ပြီးဒေသခံပြည်သူ9ယောက်ကိုဖမ်းဆီးစစ်ဆေးမှုတွေပြုလုပ်ခဲ့ပါတယ်။ဒီလိုလေးနဲ့စီးနေကျွန်တော်တို့လုံမဲ့နေရာတွေကိုတန်းစီကြည့်သွားတယ်။ကျွမ်းနာချုပ်ဆက်ပြီးပေါ့နော်ဒီရင်ကျွန်တော်လုခဲ့နေရတယ်ဒါပေမဲ့သူတို့ပြတဲ့နေရာနဲ့ကျွန်တော်တို့ခြားပြီးပါကျွန်တော်တို့ကနေရာရွှေ့လာဆိုလေဒီရန်ပြစ်ကြတာပေါ့ပြစ်ကြတော့နော်သူတို့ဘက်ကလက်နေကြီးကအင်အားသုံးပြီးပြစ်ခိုက်သွားဆိုတော့ခုဘက်မှာသူတို့လိုအဲ့လိုလက်နေကြီးမရှိတဲ့ခါကျတော့နည်းနည်းတော့ကျွန်တော်တို့ဘက်ကထိနာပေါ့နော်ဘောမှာလည်းခွင့်လို့စရာအကြောင်းမရှိဘူးကျွန်တော်တို့နေရာလည်းမရရအောင်မရရနေနဲ့ကျွန်တော်တို့လူလူနေလည်းတိုက်ထုတ်သွားမှာပေါ့နော်ဒီတိုင်မြန်ချုပ်ကိုတိုင်ပါပဲကဏီမျိုးနယ်အတွင်းမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့အာဏာသိမ်းစစ်ကောင်စီတို့ကြားဧပြီလကတည်းကစပြီးနှစ်ဖက်ထိတွေ့တိုက်ပွဲပေါင်းလက်ရှိချိန်ထိအကြိမ်ရေ90နီးပါးရှိနေပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်က40နီးပါးတေဆုံးထားသလိုစစ်ကောင်စီဘက်ကထိခိုက်တေဆုံးမှုကိုတော့မသိရသေးပါဘူး။အဲ့ဒီတိုက်ပွဲတွေအတွင်းမှာအာဏာသိမ်းစစ်ကောင်စီကကြေးရွာတွေကိုဝင်ရောက်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးဒေသခံပြည်သူတွေရဲ့နေအိမ်တွေကိုမီးရှို့ဖျက်ဆီးမှုတွေပြုလုပ်ခဲ့သလိုရွှေငွေလက်ဝဲရတနာတွေကိုလည်းမတရားသိမ်းယူမှုတွေပြုလုပ်ခဲ့ပြီးတော်ရဲကိုထွက်ပြေးခဲ့တဲ့ပြည်သူတွေကိုလည်းလက်ပြန်ကျိုးတုပ်ပြီးတပ်ဖြတ်တာတွေရှိခဲ့ပါတယ်။စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကြောင့်ရွာတွေကိုပြန်လာနိုင်ခြင်းမရှိသေးတဲ့ပြည်သူတွေထောင်ထဲချီရှိနေပြီးစာဝတ်နေရေးခက်ခဲမှုတွေနဲ့လည်းရင်ဆိုင်နေရတယ်လို့ဒေသခံတွေစီကနေသိရပါတယ်။ဒီရည်စီလာမယ်ဆိုရင်တော့ပြည်သူတွေထမင်းငတ်မဲ့ပြည်သူတော်တော်များများတိုးလာနိုင်တယ်။ရှိတဲ့သူသိထားနိုင်တဲ့လူတွေကလည်းအများကြီးမကြံတော့ပါဘူး။ဆန်နေစီတွေတက်ပြည်တွေတက်တွေဝေကားတွေအကုန်လုံးသူတို့လိုချင်တာတွေသိနေတာသူတို့စကားဖလက်ပြီးတိုင်းတော့နေသွားတာလို့ဒါကျွန်တော်တို့နားလေးတွေနော်နေပါတယ်တင်တယ်သွားတဲ့ပြည်စီတွေကတွေ့တာဒီပါဒါတမျိုးနယ်လုံးကိုသူတို့ဒီလိုပဲပတ်ပြီးမှလူရင်းနေကြတာဒီကူရီလောလောဆယ်ထမင်းငတ်ပြီးအောင်လုပ်နေကြတာပါပဲဒီကတော့စကိုင်းတိုင်းကဏီမြို့မှာကြေးရွာအုပ်စုပေါင်း48အုပ်စုရှိပြီးကြေးရွာပေါင်း180ကျော်ရှိပါတယ်။အဲ့ဒီကြေးရွာတွေအားလုံးဒီဘက်ကပြည်သူတွေဟာစစ်ကောင်စီရဲ့အကြမ်းဖက်တိုက်ခိုက်မှုတွေကိုရင်ဆိုင်နေရတာဖြစ်တယ်လို့ဒေသခံတွေစီကနေသိရပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ကိုဗစ်တတိယလှိုင်းဟာအနည်းဆုံးနောက်2လလောက်ထပ်ကြာနိုင်တဲ့အတွက်မတည်သင့်သူတွေကိုကယ်နိုင်အောင်လှုံ့ဆော်ဖို့လိုအပ်နေတယ်လို့ကိုဗစ်အရေးကူညီနေသူဆရာဝန်တွေကတိုက်တွန်းလိုက်ပါတယ်။ချက်အောင်သတင်းပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံမှာကိုဗစ်ရောဂါပိုးကူးစက်ခံရသူ2,600,000 နီးပါးထိရှိလာပြီးအဲဒီထဲမှာသေဆုံးသူ6,500 ကျော်ရှိခဲ့တယ်လို့စစ်ကောင်စီကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ဒါပေမဲ့လည်းမြေပြင်အခြေအနေမှာတော့ကိုဗစ်ရောဂါပိုးကူးစက်ခံရသူဟာနိုင်ငံလူဦးရေရဲ့30% လောက်ထိကူးစက်ခံရပြီးသေဆုံးသူကလည်းနေ့စဉ်ထောင်ချီရှိလာခဲ့ပါတယ်။ကိုဗစ်တတိယလှိုင်းဟာအနည်းဆုံးနောက်ထပ်2လလောက်ကြာနိုင်သေးတယ်လို့ကိုဗစ်အရေးကူညီနေတဲ့ဆရာဝန်တွေကပြောဆိုပါတယ်။ဒါကြောင့်ဒီကာလမှာမတည်သင့်တဲ့လူတွေကဲတင်နိုင်အောင်လှုံ့ဆော်မှုလိုအပ်နေတယ်လို့ဆိုပါတယ်။အဲ့တော့ကျွန်တော်ခန့်မှန်းတာ2လနဲ့2လခွဲကြာပါပေါ့လေ။အဲဒီလူငယ်ပိုင်းတွေလူလက်ပိုင်းတွေမတည်သင့်တဲ့လူတွေကိုမတည်အောင်လို့ရသလောက်အခုနကပြောစီးမဲ့ကန်တဲ့နေရမယ်။တကယ်ဘယ်လိုမှမကယ်နိုင်တဲ့လူကတော့မတတ်နိုင်သေမှာပဲ။နော်မာဂျင်မှာရှိနေတာဥမာကောင်းကုသမှုခံလိုက်လို့ရှိရင်ရှင်နိုင်မဲ့လူနာတွေတော့ကျွန်တော်တို့ရသလောက်ဆွဲတင်ရမယ်ဒါပဲလုပ်လို့ရမှာလက်ရှိမှာတော့သေဆုံးသွားတဲ့ကိုဗစ်အတည်ပြုလူနာအများစုဟာအောက်ဆီဂျင်လုံလောက်မရတာကျန်းမာရေးစောင့်ရှောက်မှုအပြည့်အဝမရတာတွေအတွက်ကြောင့်သေဆုံးနေတာဖြစ်ပါတယ်စစ်ကောင်စီကျန်းမာရေးဦးစီးဌာနကတော့ကိုဗစ်အတည်ပြုလူနာတွေအတွက်အောက်ဆီဂျင်လုံလောက်ရရှိနိုင်အောင်ကြိုးပမ်းဆောင်ရွက်နေတယ်လို့ဆိုပါတယ်ကြိုးစားနေတယ်ပေါ့လက်ရှိဆိုရပန်းနဲ့ဆိုရပြောတာလေကျွန်တော်တို့ဘက်ကလည်းဒီလက်ရှိဒီစက်တွေကိုကျွန်တော်တို့မျိုးနယ်တိုင်းတင်နေအောင်ဆောင်ရွက်နေရရှိရပေါ့အဲ့ဒါတွေကလည်းမျိုးတည်တဲ့အတိုင်းပဲဆက်ဆိုတာဒီကနေအုံဖွားဆိုပေါ်လာတဲ့အခါမှာမဟုတ်တာလက်ရှိကျွန်တော်တို့နိုင်ငံခြားမှာတယ်စမ်းကျင်မှုရှိတဲ့ technician တွေနဲ့တက်ရတယ်ဝက်ချက်တွေအားလုံးလူပါအားလုံးပြည်နိုင်ဖို့ဆိုတာကျွန်တော်တို့လည်းအပေါ်လုံးတော့ဆောင်ရွက်နေတာပေါ့လက်ရှိပါနော်မြန်မာနိုင်ငံကကိုဗစ်တည်ပြုလူနာအများစုဟာကျန်းမာရေးအပြည့်အဝစောင့်ရှောက်မှုမခံရသလိုကိုဗစ်ရောဂါပိုးကူးစက်ခံရတဲ့လူနာအများစုဟာလည်းနေမှာပဲကြိတ်ပြီးကုသနေရပါတယ်ခုလိုအခြေအနေမှာအာဏာသိမ်းစစ်ကောင်စီက CDM ကျန်းမာရေးဝန်ထမ်းတွေကိုလုပ်ငန်းဝင်နဲ့ပြန်ဝင်လာကြဖို့မြစ်တာရက်ခံထားပြီး CDM ကျန်းမာရေးဝန်ထမ်းတွေကတော့အာဏာသိမ်းစစ်တပ်အနေနဲ့ပြည်သူ့အစိုးရကိုအာဏာပြန်အပ်ပြီးစစ်တမ်းလျာကိုပြန်ဖို့တိုက်တွန်းထားပါတယ်ကျွန်တော်ထပ်အောင်ပါမွန်ပြည်နယ်ရေးမြို့နယ်မှာဇူလိုင်လ25ရက်နေ့က
COVID-19 အတည်ပြုလူနာသစ်25ဦးထပ်မံတွေ့ရှိပြီး2ဦးထပ်မံသေဆုံးခဲ့တယ်လို့ဒေသခံပရဟိတသမားတွေကပြောပါတယ်။ရင်းမြို့နယ်မှာ COVID-19 အတည်ပြုလူနာပေါင်း366ဦးထိရှိလာပြီးကျန်းမာရေးပြန်လည်ကောင်းမွန်လာသူဆေးရုံမှဆင်းသူပေါင်း89ဦးရှိပြီဖြစ်ပါတယ်။သေဆုံးသူလည်းဒီကနေ့ထိ18ဦးထိဖြစ်လာခဲ့တာကြောင့်ယောဂကူးစက်မှုနှုန်းကမကျသေးတဲ့အပြင်သေဆုံးမှုလည်းဆက်လက်မြင့်တက်နေတယ်လို့ဒေသခံပရဟိတသမားတွေကပြောပါတယ်။အခုလိုယောဂကူးစက်မှုကိုမထိန်းချုပ်နိုင်သေးတော့သေဆုံးမှုနဲ့ယောဂကူးစက်နိုင်ခြေပိုမိုများပြားလာနိုင်တယ်လို့မြို့ကန်တူကပြောပါတယ်။ကိုဗစ်နဲ့သေဆုံးသူအများစုကယောဂအခမ်းရှိသူတွေဖြစ်ကြပါတယ်။ရင်းမြို့နယ်မှာကိုဗစ်အတည်ပြုလူနာတွေများပြားလာတာနဲ့မျှဆရာဝန်နဲ့ဆေးရုံတွေမှာလူနာထားဖို့မလုံလောက်တာကြောင့်စာသင်ကျောင်းတွေမှာကိုဗစ်ကုသရေးယာယီစင်တာဖွင့်လှစ်ပြီးထားရှိမယ်လို့သိရပါတယ်ရှင်။မန္တလေးမြို့ချမ်းမြသာစီမြို့နယ်ရှိချမ်းမြသာစီလေရင်ကွင်းဟောင်းမှာဇူလိုင်လ26ရက်နေ့မနက်9:00 နာရီလောက်ကချမ်းမြသာစီယာယီကိုဗစ်ကုသရေးစင်တာအသစ်ကိုစတင်ဖွင့်လှစ်လိုက်ပြီလို့သိရပါတယ်။ဒီယာယီကုသရေးစင်တာအသစ်ကိုတရုတ်ပြည်သူ့သမ္မတနိုင်ငံမှလှူဒန်းတာဖြစ်ပြီးဒါဟာ204ကတင်ဆန့်ကိုဗစ်ကုသရေးစင်တာအသစ်တစ်ခုဖြစ်ပါတယ်။ချမ်းမြသာစီယာယီကိုဗစ်ကုသရေးစင်တာအသစ်မှာတနေ့မှာယောဂသိပ်မပြင်းထန်တဲ့လူနာအယောက်30နှုန်းနဲ့နေ့စဉ်လက်ခံသွားမယ်လို့သိရပါတယ်။ကိုဗစ်လူနာတက်ရောက်ကုသရေးအပိုင်းကိုတိုင်းကျန်းမာကစီမံခန့်ခွဲမှာဖြစ်တယ်လို့သိရပါတယ်ရှင်။မြန်မာနိုင်ငံမှာ COVID-19 ရောဂါကူးစက်ခံရသူပေါင်း2,900,000 နီးပါးနဲ့သေဆုံးသူပေါင်း9,000 ကျော်ထိရှိလာခဲ့ပြီလို့စစ်ကောင်စီကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဇူလိုင်25ရက်ညမှာထုတ်ပြန်ပါတယ်။ပြီးခဲ့တဲ့24နာရီအတွင်းဓာတ်ခွဲနမူနာ12,484 ခုကိုစစ်ဆေးခဲ့ရမှာယောဂကူးစက်မှုအသစ်4,998 ယောက်တွေ့ရှိခဲ့တာမို့ပိုးတွေ့နှုန်း40% ကျော်ရှိပါတယ်။ယောဂပြန်လည်ပြောက်ကင်းသက်သာလာတဲ့အတွက်ဆေးရုံကဆင်းခွင့်ရသူအရေအတွက်ကတော့4,153 ယောက်ရှိနေတယ်လို့ဆိုပါတယ်။ဒါ့အပြင်တရက်တည်းသေဆုံးသူအရေအတွက်ကတော့355 ယောက်ရှိပြီးစုစုပေါင်းသေဆုံးသူ9,111 ယောက်နဲ့ယောဂကူးစက်ခံရသူစုစုပေါင်း2,69,525 ယောက်ဖြစ်ပါတယ်။ဒီစစ်ဆေးမှုမှာတော့အာဏာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်နေကြတဲ့ဆေးရုံတွေဓာတ်ခွဲစမ်းသပ်ခန်းတွေမပါဝင်ပဲစစ်အုပ်စုလက်အောက်ခံတပ်မတော်ဆေးရုံတွေအများစုမှာစမ်းသပ်စစ်ဆေးခဲ့တာမို့ယောဂကူးစက်မှုတိကျတဲ့ပမာဏအတိုင်းအဆကိုတော့မသိနိုင်သေးပါဘူးရှင်။အောက်ဆီဂျင်လာရောက်တန်းစီသူတွေမရပဲစစ်ကောင်စီဘက်ကစစ်ကားတွေနဲ့လာတင်သွားတာတွေရှိနေတယ်လို့မြေပြင်မှာအောက်ဆီဂျင်တန်းစီပေးနေတဲ့ပရဟိတလူငယ်တွေကပြောပါတယ်။ချက်အောင်သတင်းပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံမှာကိုဗစ်တတိယလှိုင်းတန်းကိုပြင်းပြင်းထန်ထန်ခံစားနေရပြီးအများစုကအောက်ဆီဂျင်ပြတ်လတ်ပြီးသေဆုံးနေကြပါတယ်။အောက်ဆီဂျင်တန်းစီဖို့အခက်အခဲရှိနေသူတွေအတွက်ကိုစားတန်းစီပေးတဲ့လူငယ်တွေလည်းရှိနေပါတယ်။အောက်ဆီဂျင်လိုအပ်လို့တန်းစီတဲ့နေရာမှာလည်းမနက်ကတည်းကလာတန်းစီနေပေမဲ့တကယ်လိုအပ်နေတဲ့သူတွေမရရှိကြပဲစစ်ကောင်စီဘက်ကစစ်ကားတွေနဲ့လာတင်သွားတာတွေရှိနေတယ်လို့မြေပြင်မှာအောက်ဆီဂျင်တန်းစီပေးနေတဲ့လူငယ်တို့ကပြောဆိုပါတယ်အောက်ဆီဂျင်စီရဲ့နေရာမှာဆိုရင်ရောတကယ်လိုပြောရမယ်တကယ်လိုအပ်တဲ့သူတွေကမရဘဲနဲ့ပေါ့နော်သူတို့စစ်ကောင်စီဘက်ကအချိန်မရွေးကားနဲ့လာပြီးတင်သွားတာတွေလည်းရှိတယ်နောက်ပြီးတော့ဒီစက်ယုံနဲ့အတီတို့စရေးမားနဲ့အတီတို့ဘာလို့ကဒါသူတို့အတွက်ခြံထားတွေပါလည်းရှိတယ်တကယ်လိုအပ်တဲ့သူတွေကမရကြဘူးလက်ရှိမှာတော့အောက်ဆီဂျင်စက်ယုံတွေကနေလိုက်လာဝယ်ယူတိုးလောင်ပြီးအွန်လိုင်းကနေအစမတန်ဈေးတွေနဲ့ပြန်ရောင်းချနေတဲ့သူတွေလည်းရှိနေတယ်လို့တန်းစီပေးနေတဲ့ပွဲစားတွေလည်းမြေပြင်မှာရှိနေတာပါဒါအပြင်အောက်ဆီဂျင်နဲ့ပတ်သက်တဲ့ပစ္စည်းတွေကလည်းဈေးကွက်အတွင်းမှာအစမတန်ဈေးမြင့်နေတဲ့အတွက်လိုက်လံဝယ်ယူပေးနေရတယ်လို့ဈေးဝါးနဲ့အစားအသောက်တွေကအစားတက်နိုင်တဲ့ဘက်ကကူညီဆောင်ရွက်ပေးနေရတယ်လို့ဆိုပါတယ်တစ်ဖက်မှာလည်းအောက်ဆီဂျင်လိုအပ်ချက်တွေကတနေ့ထက်တနေ့များပြားလာတဲ့အတွက်ညအိဆောင်စမ်းပြီးတန်းစီရတာတွေရှိပေမဲ့လူနာအကုန်လုံးကိုမကူညီလိုက်ရတဲ့အချိန်တွေလည်းရှိခဲ့တယ်လို့ဆိုကြပါတယ်မလို့ဆိုရင်အချိန်ပေးပြီးစီနေလေရောင်းစီကုန်မယ်ပေါ့နော်လိုချင်တဲ့အချိန်မရတာတွေပေါ့ဖြစ်တဲ့အခါမှာဒီလိုလာတွေကိုအသက်ဆုံးရှုံးရတဲ့အသက်ပေါင်းများစွာတယ်မလို့ကိုတို့ကြုံရပါတယ်အဲ့ဒီစီနေတဲ့အချိန်မှာဆိုတော့တကယ်သူတို့ကလာပြီးတော့အဲ့လိုမျိုးနော်စတန်စီတိုင်းမျိုးပါကြမရှိဘဲနဲ့အဲ့လိုမျိုးကိုကြားတဲ့ပုံစံနဲ့လာယူတဲ့ပုံစံမျိုးတွေအများကြီးရှိပါတယ်ပေါ့နော်မြန်မာနိုင်ငံရဲ့ကိုဗစ်တတိယလှိုင်းမှာတော့အောက်ဆီဂျင်ပြတ်လတ်ပြီးသေဆုံးတာတွေအပြင်တိုင်လုံးကိုဗစ်ဖြစ်လို့ဆေးဝါးလိုအပ်နေတာတွေအစားအသောက်လိုအပ်နေတာတွေလည်းအများပြားရှိလာနေပါတယ်ကျွန်တော်ထားအောင်ပါ
တူးချင်းအိုလံပစ်ချန်ပီယံအန်ဒီမာရေးဟာတူးချင်းပြိုင်ပွဲကနေနှုတ်ထွက်လိုက်ပြီးနှစ်ယောက်တွဲပြိုင်ပွဲမှာပဲဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။ပြည်တိုင်နိုင်ငံသားအန်ဒီမာရေးဟာပေါင်ကျက်သားတရားရရှိနေပြီးပြိုင်ပွဲနှစ်ခုထဲကနေတစ်ခုကိုရွေးချယ်ခဲ့ရမှာနှစ်ယောက်တွဲပြိုင်ပွဲကိုပဲရွေးချယ်ခဲ့တာပါ။ပြီးခဲ့တဲ့2016အိုလံပစ်ပြိုင်ပွဲရဲ့တူးချင်းပြိုင်ပွဲမှာရွှေတစိမ့်ရယူခဲ့တဲ့အန်ဒီမာရေးအနေနဲ့နှစ်ယောက်တွဲပြိုင်ပွဲမှာချန်ပီယံဖြစ်ဖို့ပဲကြိုးပမ်းရတော့မှာဖြစ်ပါတယ်။ပထမအဆင့်ပွဲစဉ်မစတင်ခင်နိုင်ပိုင်းလိုကမှတူးချင်းပြိုင်ပွဲကနေနှုတ်ထွက်လိုက်တဲ့အန်ဒီမာရေးဟာနှစ်ယောက်တွဲပြိုင်ပွဲပထမအဆင့်ကိုဂျိုးဆာလစ်ဘူရီနဲ့အတူရှင်ပြိုင်ခဲ့ပါတယ်။မာရေးနဲ့ဂျိုးတွဲဟာပြင်သစ်တွဲကို6-3-6နဲ့အနိုင်ရခဲ့ပြီးဒုတိယအဆင့်မှာတော့ဂျာမနီတွဲနဲ့ရှင်ပြိုင်သွားရမှာဖြစ်ပါတယ်။အမျိုးသားနှစ်ယောက်တွဲတင်းနစ်ပြိုင်ပွဲမှာလက်ရှိချန်ပီယံရာဖယ်နဒယ်နဲ့မတ်ကလိုပက်တို့အတွဲကဝင်ရောက်ရှင်ပြိုင်ခြင်းမပြုခဲ့လို့အန်ဒီမာရေးအတွက်အခွင့်အလမ်းပိုကောင်းနေပါတယ်။တူးချင်းပြိုင်ပွဲမှာအန်ဒီမာရေးနဲ့ရာဖယ်နဒယ်တို့မပါဝင်ခဲ့တာကြောင့်ဆာဘီယာသားဂျိုကိုဗစ်ကရေပန်းစားဆုံးဖြစ်နေပါတယ်ရှင်။မြန်မာတရုတ်နယ်စပ်ကျေကောင်ရွှေလီမှာရှိတဲ့မြန်မာရွှေပြောင်လုပ်သမားတွေကိုတရားဝင်ဂိတ်ပေါက်ကဇူလိုင်လ26ရက်နေ့ကစတင်ပြီးလွှဲပြောင်းပေးသွားမှာဖြစ်ကြောင်းလက်ရှိပါဝင်ဆောင်ရွက်ပေးသူတွေစီကသိရပါတယ်။တရုတ်နိုင်ငံကမြန်မာနိုင်ငံသားတွေအနေနဲ့နန်းတော်နှစ်နိုင်ငံတရားဝင်အဝင်ထွက်ဂိတ်ပေါက်ကနေမြန်မာနိုင်ငံကိုရက်အကန့်အသတ်မရှိထွက်ခွာနိုင်ပြီလို့ရွှေမြန်မာအွန်လိုင်းအရေးပေါ်ကျန်းမာရေးကူညီမှုအသင်းရွှေလီဥက္ကဋ္ဌကိုချမ်းမြေကပြောပါတယ်။မြန်မာဘက်ကသက်ဆိုင်ရာမူဆယ်ခရိုင်ထွေအုပ်မူဆယ်ရက်တပ်ဖွဲ့နဲ့ရက်ဘက်ဖွဲ့စည်းတွေပူးပေါင်းလက်ခံပေးသွားမယ်လို့ဆိုပါတယ်။မိမိပစ္စည်းတွေနဲ့တရားဝင်ထွက်ခွင့်ပြုပြီးမိမိဒေသရောက်မှ quarantine ဝင်ရမှာဖြစ်ကြောင်းမူဆယ်တရုတ်ကျောင်း quarantine center ကတရုတ်ထောင်ခွဲတာဝန်ခံဦးမန်းမျိုးမြင့်ကပြောပါတယ်။မြန်မာနိုင်ငံသားတွေအနေနဲ့နှစ်နိုင်ငံလွှဲပြောင်းတဲ့အချိန်မှာလိုအပ်တဲ့ထောက်ထားတွေဖြစ်တဲ့နေဆက်ဖြတ်ကျော်ခွင့်စာအုပ်ယာယီနေထိုင်ခွင့်စာအုပ်အစိမ်းသို့မဟုတ်ပောက်ဖော်ကတ်နဲ့ COVID-19 ပိုးစစ်ဆေးထားတဲ့လက်မှတ်တွေပြည့်စုံတဲ့သတ်မှတ်ထားတဲ့အချိန်တွင်နှစ်နိုင်ငံလွှဲပြောင်းပေးသွားမှာဖြစ်ပြီးမိမိပိုင်ဆိုင်တဲ့ပစ္စည်းတွေတည်ယူခွင့်ပြုကြောင်းသတင်းကိုအင်တာနက်မှတဆင့်အစင်မပြတ်ကြည့်ရှုရန်နဲ့မြန်မာနိုင်ငံသားတွေချင်းချင်းအသိပေးသတင်းပေးကြရန်တရုတ်နယ်စပ်ဆိုရကနှိုးဆော်ထားပါတယ်။ဇူလိုင်25ရက်တရုတ်နိုင်နေ့ကင်း12နာရီကရွှေလီမြို့ကိုလော့ဒေါင်းကနေ stay at home ဖြစ်သတ်မှတ်ဖြေလျှော့ပြီးနောက်မြန်မာနိုင်ငံသားတွေကိုပြည်တော်ပြန်လိုပါကပိုးစစ်ပြီး48နာရီအတွင်းထွက်ခွာရန်ကြေညာထားပါတယ်ရှင်။စံတပြည်သို့မဟုတ်ကြက်ဥဆယ်လုံးတစ်ကပ်ကိုတစ်ချက်ကနေစလို့ရောင်းချပေးတဲ့အစီအစဉ်ကိုမနေ့ညနေပိုင်းကရန်ကုန်မြို့တောင်တကုံမြို့နယ်26ရပ်ကွက်မှာပြုလုပ်ခဲ့ပါတယ်။အိမ်နောက်စု200စာအတွက်ရောင်းချပေးခဲ့တာဖြစ်ပြီးလာရောက်ဝယ်ယူသူတွေဟာငွေတစ်ချက်ကစတင်ပြီးအဆင်ပြေသလောက်ပေးဝယ်နိုင်တာဖြစ်ပါတယ်။ဈေးကွက်ထဲမှာကြက်ဥတွေဈေးတက်နေတဲ့အတွက်အခြေခံပြည်သူတွေအဆင်ပြေစေဖို့ရည်ရွယ်တယ်လို့ဈေးရောင်းရတဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးစမ်းတော်တာစိတ်ရွှေရတနာဆိုင်ရဲ့မန်နေဂျာကိုဟိန်းထက်ကပြောပါတယ်ရှင်။ဂျပန်အစိုးရကကမ္ဘောဒီးယားနိုင်ငံကိုလှူဒန်းတဲ့ COVID-19 ကပ်ရောဂါကာကွယ်ဆေး AstraZeneca ထိုးဆေးလုံးရေ1သန်းရဲ့တစ်စိတ်တစ်ပိုင်းဟာကမ္ဘောဒီးယားနိုင်ငံရဲ့မြို့တော်ဖနွမ်ပင်ကိုဇူလိုင်23ရက်ညကရောက်လာပါတယ်။ ANA လေကြောင်းလိုင်းကလေယာဉ်ပေါ်ကနေတည်လာတဲ့ထိုးဆေးလုံးရေ3,320,000ကိုလေဆိပ်မှာလက်ခံယူတဲ့ခမ်းနားကိုကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်နဲ့သူ့ရဲ့အစိုးရအရာရှိတွေကတက်ရောက်ခဲ့ပါတယ်။ကျန်တဲ့ကာကွယ်ဆေးတွေလာမယ့်သတင်းပတ်နေနဲ့တွင်ရောက်လာမယ်လို့ဖနွမ်ပင်ခြေစိုက်ဂျပန်တန်ယုံကပြောပါတယ်။လူရန်မှုထဲမှာဆေးဘက်ပစ္စည်းကိရိယာတွေဆေးရုံသုံးပစ္စည်းတွေနဲ့ကာကွယ်ဆေးတွေကိုအေးအောင်ထားဖို့အေးပေးစနစ်တွေလည်းပါပါတယ်။ကမ္ဘောဒီးယားနိုင်ငံမှာ COVID-19 ကပ်ရောဂါကြောင့်သေဆုံးသူဦးရေဟာတရားဝင်အတည်ပြုစာရင်းအရ1188ယောက်ရှိနေပါတယ်ရှင်။
ချန်ပီယံရှစ်ကလပ်ဒါဘီအသင်းမှာစီနီယာကစားသမား9ဦးသာရှိနေတဲ့အတွက်ကစားသမားအသစ်တွေခေါ်ယူပေးဖို့အသင်းတာဝန်ရှိသူတွေကိုနီးပြဝဲရူနီကတောင်းဆိုလိုက်ပါတယ်။ဒါဘီအသင်းဟာစာချုပ်ချုပ်ဆိုထားတဲ့စီနီယာအဆင့်ကစားသမား9ဦးသာရှိပြီးအဲ့ဒီထဲက2ဦးကလည်းဂိုးသမားတွေဖြစ်တယ်လို့သိရပါတယ်။ U23 နဲ့ U18 ကကစားသမားတွေနဲ့အစားထိုးဖြစ်တင်ထားပြီး United ကစားသမားဟောင်း Morrison ကိုခြေစွမ်းစမ်းသပ်နေပေမဲ့စာချုပ်ချုပ်ဆိုရခြင်းမရှိသေးပါဘူး။နှစ်ပတ်တွင်းမှာကစားသမားသစ်ဝယ်ယူမပေးဘူးဆိုရင်တော့ကစားကွက်ကိုဘယ်လိုတိဆောက်ရမလဲတော့မသိတော့ကြောင်းနီးပြဝဲရူနီကပြောပါတယ်။လာမယ့်နှစ်ပတ်အတွင်းကစားသမားအသစ်ရောက်မလာရင်တော့ဘယ်လိုကစားကွက်ခင်းရမလဲတော့မသိတော့ပါဘူး။ဘိုးခန့်စစ်မှုတူတောင်မခေါ်ယူနိုင်သေးပါဘူး။ U23 နဲ့ U18 ကငယ်ရွယ်တဲ့ကစားသမားတွေနဲ့အစားထိုးထားရတယ်။ဒါကအသင်းတစ်သင်းကိုတိဆောက်ဖို့မဖြစ်နိုင်ပါဘူး။ပွင့်လင်းလင်းပြောရရင်ဒီအခြေအနေကတခြားမန်နေဂျာတယောက်ဆိုရင်နှုတ်ထွက်သွားလောက်ပါပြီ။ဒါပေမဲ့ကျွန်တော်ကစိန်ခေါ်မှုကိုကြိုက်တယ်။ကျွန်တော်ကဖိုက်တာတယောက်ပါ။အသင်းကအခွင့်အရေးပေးထားတဲ့အပေါ်ကျေးဇူးတင်ပြီးဖြစ်နိုင်သမျှအရာအလုံးလှုံ့ဆော်သွားမှာပါလို့နီးပြဝဲရူနီကပြောပါတယ်။ရိုနီရဲ့ဒါဘီသင်းဟာဇူလိုင်18ရက်ကမန်ယူနဲ့ခြေစမ်းပွဲမှာ2-2နဲ့ရှုံးနိမ့်ခဲ့ပြီးဆယ်ဖို့နဲ့ပွဲမှာလည်း2-2နဲ့ပဲရှုံးနိမ့်ခဲ့ပါတယ်ရှင်။ COVID-19 ရောဂါကူးစက်ခံထားရတဲ့ထိုင်းနိုင်ငံသားတချို့ဟာနေရက်မပြန်နိုင်ပဲတာချီလိတ်မြို့မှာပိတ်မိနေတယ်လို့ဘန်ကောက်ပို့စ်သတင်းမှာဒီကနေ့ဖော်ပြပါတယ်။လက်တလောနေရက်မပြန်နိုင်ပဲပိတ်မိနေသူ9ယောက်ထဲက10ယောက်မှာ COVID-19 ရောဂါကူးစက်ခံထားရပြီးသူတို့ထဲက9ယောက်ကတော့ထိုင်းနိုင်ငံချင်းမိုင်မြို့ကဖြစ်ပါတယ်။မဲဖာလွန်တက္ကသိုလ်ဒေသတွင်ရွှေ့ပြောင်းလုပ်သားများစင်တာကညှိနှိုင်းရေးမှူးစုစခွန်ခင်နခွန်ကအသက်23နှစ်ကနေ33နှစ်ကြားအဆိုပါထိုင်းနိုင်ငံသား9ယောက်ဟာတာချီလိတ်မြို့ကဖြိုပြရေးလုပ်ငန်းတွေမှာအလုပ်လုပ်ကင်ဖို့တရားမဝင်နေဆက်ဖြတ်ကျော်ခဲ့ကြတာလို့ဆိုပါတယ်။တာချီလိတ်မြို့မှာတော့အခုလအစောပိုင်းကစတင်ပြီး COVID-19 ရောဂါကူးစက်ပြန့်နှံ့မှုတွေမြင့်တက်လာတာကြောင့်မြန်မာအစိုးရကမြို့ကိုလော့ဒေါင်းချထားပြီးညမထွက်ရအမိန့်ထုတ်ပြန်ခဲ့တာမို့ဝင်ငွေမဲ့ဖြစ်ခဲ့ရတယ်လို့ဆိုပါတယ်။အဲ့ဒီနောက်မှာတော့သူတို့ဟာအခမ်းအနားစုပေါင်း9ရက်နေထိုင်ခဲ့ကြတာဖြစ်ပြီးပြီးခဲ့တဲ့တောက်ကြနေ့ကဖျားနာပြီး COVID-19 ရောဂါကူးစက်မှုလက္ခဏာတွေပြလာခဲ့တာမို့အလုပ်ရှင်ကိုရောဂါရှိမရှိစစ်ဆေးပေးဖို့တောင်းဆိုခဲ့ကြတာပါ။စစ်ဆေးချိန်မှာ COVID-19 ရောဂါပိုးတွေ့ရှိရတဲ့9ယောက်ကိုဆေးရုံမှာတက်ရောက်ကုသစေပြီးကျန်တဲ့သူတွေကိုတော့ quarantine ဝင်ခိုင်းထားတယ်လို့သိရပါတယ်ရှင်။ DPP ရုပ်မြင်သံကြားရဲ့နေ့က12နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်။